ကျော်ကန်းလေးတွေနဲ့ကျွန်တော်တို့စပြီးွားလုပ်တဲ့အချိန်မှာကျွန်တော်မျိုးတစ်တိုက်ပွဲမှာရဲဘော်14ဦးကျွန်တော်တို့ဘက်ကပြေးဆက်လိုက်ရတာပြေးဆက်ပြီးတော့အချိန်ကြာမှကျွန်တော်တို့မှာကုရမဲဖြစ်နေတဲ့အချိန်မှာဒီကျွန်တော်တို့သင်္ကေမှုမှနေတဲ့ဥကြင်တော်အိုင်းရင်တို့ကျွန်တော်ဘန်ကောက်မှနေတဲ့ဥတော်သူတို့ကနေပြီးတော့ဒီဖွဲ့စည်းရေးအနေသားနဲ့လက်နက်ခဲယံတွေထောက်ပံ့လာတယ်ဒီအရာဖွဲ့စည်းဆိုတာကျွန်တော်စတင်ပြီးပေါ်ပေါက်လာတာပါဗျာအရာဖွဲ့စည်းကဖွဲ့စည်းပြီးတဲ့အချိန်မှာပေါ့နော်ဒီစစ်ဘေးရှောင်တွေကူညီတာအပါအဝင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပဲဖြစ်ဖြစ်ဒါကြောင့်ဒီဘလိုမျိုးလုပ်ငန်းတွေဆောင်ရွက်ခဲ့လဲနံပါတ်1ကအဲမိုင်းခွဲတိုက်ခိုက်တာပေါ့နော်နံပါတ်2အနေထားနေရတော့တော်တို့ကဒီပြီးဘေးရှောင်တွေစစ်ဘေးတင်ပြည်သူတွေအကုန်စားစားအရာရာကျွန်တော်တို့ဒီဖွဲ့စည်းရနေပြီးတော့ပူစားပြုပြီးတော့ကျွန်တော်တို့တက်နိုင်တဲ့လောက်ကလည်းလူရဲ့အခြားဖွဲ့စည်းရလူရာတွေလည်းကျွန်တော်တို့ကျိုးဆောင်ပြီးတော့တောင်းရပြီးခဲ့ကြ NUG ကအဟိုနော်ထောက်ခံမှုပဲဖြစ်ဖြစ်အစီအမံပြုမှုပဲဖြစ်ဖြစ်အဲ့လိုမျိုးကိုဟိုရှောက်ထားတာရှိလားရှင်ကျွန်တော်တို့ကိုနိုင်ကတိုက်ရိုက်တော့ကျွန်တော်တို့စက်သွေးထားတာတော့မရှိဘူးပြတဆင့်တော့ဆက်တွေ့ထားတာရှိတယ်ဒါပေမဲ့ကျွန်တော်တို့မရသေးဘူးဗျအဲ့တော့လေဘာဖြစ်လို့တိုက်ရိုက်မလျှောက်တာလဲအဲကျွန်တော်တို့မှအဲ့လောက်ဒီအောင်ဆက်တွေ့မှုလို့ပြောမယ်ဆိုရင်တော့လမ်းကြောင်းတိတ်မရှိဘူးဗျလက်လမ်းမမီဘူးဗျအဲ့လိုဖြစ်နေတာကျွန်တော်တို့ဒီမှာလက်နဲ့ခဲရမ်းဆိုတဲ့နေရာမှာပေါ့နော်ဟိုဘယ်လိုလက်နဲ့မျိုးတွေလိုချင်လဲဘယ်လိုခဲရမ်းမျိုးတွေလိုအပ်တာလဲအဲ့ဒါလေးကိုကတစ်ချက်ချင်းပြပြပါဘုံဘုံလေးလေးပြောရရင်လက်ရှိကျွန်တော်တို့ဒီတော့နယ်မှာတော့အဲကျွန်တော်တို့မှာကန်းစီဆိုတာမရှိဘူးကြာတောင်သူနဲ့ပဲကျွန်တော်တို့လက်လုံးတောင်သူနဲ့ပဲအခုလက်ရှိမြစ်တိုင်းနေရတယ်ဗျအခုပြီးတော့အဓိကလောလောဆယ်တော့ကျွန်တော်တို့တက်နိုင်တဲ့မိုင်းနဲ့ပဲမိုင်းမှားပြီးနဲ့ပဲသွားနေရတယ်ဗျရှင်းနိုင်ရင်တော့ကျွန်တော်တို့အစ်စ်လေးတစ်လက်တန်းစီရှိသေးနှစ်လက်တန်းစီရှိသေးရရင်တော့အရှင်ကြီးပို့ပြီးတော့အရှင်ကြီးရပါဗျအဲ့တော့လေတိုက်ပွဲတွေကိုဟိုအရာခင်ဦးနေနဲ့ပေါ့နော်တိုက်ပွဲပုံနဲ့ပွဲလက်ကိုကျင်းဆိုင်ပြီးတိုက်ပြီးပါပြန်ခရောင်းနဲ့ကြားရမှာတပွဲကြဒီအဲ့လိုဒီ line ပေါ်မှာလဲဟိုကြားလိုက်မှာပါတို့တိုက်ပွဲကြီးကြတော့ပထမနံပါတ်1ချောကန်းတဲ့တော့ဒီတိုက်ပွဲကြနှစ်နိုင်ကြတယ်ကြဒီကတိဒီတို့တို့ခင်းမှုနဲ့ဒီခွေးတရားဆိုတော့အမတို့လည်းကြားလိုက်မှာပါအဲ့တော့ကတို့တို့နှစ်ဖွဲ့ဖွဲ့တိုက်တယ်ကြဟုတ်ဒီကန်တိတရားမှာအဲ့ဟိုတော့အဲ့တစ်ဖွဲ့အဲ့မှာကျွန်တော်တို့သွားပြီးတက်ကူဝိုင်းတိုက်တယ်ကြတစ်ဖွဲ့ကတော့ဒီတာခရရနဲ့မြင်းတော်နဲ့ကြားမှာမူးရင်ချောင်းရှိပဲမှာဖွေ40ကျော်တခါကြရတယ်ကြာအဲ့ဒါအားတိုက်ပွဲကြီးကြီးကြာဟုတ်ကဲ့ပြီးတော့ကျွန်တော်မှာကျွန်တော်တို့သွားတိုက်တာကတော့အဲပထမတစ်ချီက3ရက်ဆက်တိုက်ကြာနောက်တစ်ချီကတရက်ချာအဲ့ကျွန်တော်ကတော့3ငါးကြာတယ်ကြာကြောက်ကြတိုက်တာကတော့ခဏတိုင်းကြာဒီကြောက်ကြကိုကျွန်တော်မိုင်းခွဲပြီးတော့ပြောင်းလဲအပြည့်ပြည့်ပြည့်ကြလာအဲ့လိုကတော့ခဏတိုင်းကြာဟုတ်ဒီပြမတကယ်ကိုတိုက်နေရတဲ့လူတွေအနေနဲ့ပေါ့အဲ့တော့အဲ့ဒီထိန်းချုပ်နိုင်ပြီးတို့ပြောတဲ့အပေါ်မှာလက်ခံလားရှင်ဟုတ်တကိုင်းတိုင်းနေသားဆိုရင်တော့ဟိုဘုနကားတို့ဘက်ဒီတို့ဒီဖက်ပိုင်းနေသားနဲ့ကြတော့ရင်တော့စုမနိုင်တဲ့လူတော့ပြောလို့တော့ရပြီကျွန်တော်တို့အလဲပိုင်းနေအလဲပိုင်းကျွန်တော်တို့ကတော့အလဲပိုင်းကြတယ်ဗျအလဲပိုင်းနေသားနေရကောင်းကောင်းမွန်မွန်မစုမနိုင်နေဘူးဗျဒီခင်ဦးဟုတ်ကဲ့ဒီမှာ SC နေတဲ့စစ်ကောင်စီရဲ့အနေအထားနဲ့ဒီသူတို့ဒီခင်ဦး PDF တွေကိုတိုက်တယ်အဲပုံစံမျိုးတစ်ချက်ပြောပြပါဦး။ကျင်းမှာပြည်ရဲ့ရင်းဆိုတာတည်တန်းရှိတယ်ဗျ။သာကဘဆိုတာလည်းတည်တန်းရှိတယ်ဗျ။အခွက်ရဲ့လိုကိုလိုခွဲတာမဟုတ်ဘူးဗျ။တိုက်တဲ့ခါတော့အတူတူဦးပေါင်းတိုက်တယ်။ဒါပေမဲ့ကျွန်တော်တို့ကျင်းမှာလက်နဲ့ခင်ရမပြည့်စုံနေဘူးဗျ။မပြည့်စုံနေတဲ့ခါကျတော့ဟိုဗစ်တဲ့ဟိုရင်းဆိုင်လို့မရသေးဘူးဗျ။ကျွန်တော်တို့ဟိုတကယ်တကယ်အချက်ခဲကြုံလာရင်ဆိုင်ရတာဗျ။ဟိုပြည့်ပြည့်တော့ပဲကျွန်တော်တို့အဲ့လိုစနစ်နဲ့ပဲသွားနေကြတယ်ဗျ။ဟုတ်ဒါထွက်လာရင်တကောင်ထွက်လာတကောင်ဆွဲတယ်နှကောင်ထွက်လာနှကောင်ဆွဲတယ်ကျွန်တော်တို့မှဒီလိုတဲ့လက်ရှိမိုင်းဟိုပဲဥသာပြီးနေရတယ်ကြာအဲ့တော့လေတကယ်လို့ပေါ့နော်ဒီတက်ဖွဲ့တက်ဖွဲ့ရဲ့ဥဆောင်ဒီမျိုးပေါ့ဟို NUG ကိုတောင်းဆိုလို့ရမယ်ဘယ်အချက်တွေကိုတောင်းဆိုကြလဲနံပါတ်1ဥသာပြီးရတော့ကျွန်တော်တို့ဒီဖွဲ့စည်းဆိုတာကျွန်တော်တို့တက်ဖွဲ့တဲ့ကိုဆိုလိုတာမဟုတ်ဘူးကြာဘယ်ဖွဲ့စည်းပဲဖြစ်ဖြစ်အဲလက်ရှိလည်းကျွန်တော်တို့ဥပဒေနဲ့ညီညွတ်အောင်လုပ်ဆောင်နေရယ်အဲတောင်းတော့လည်းဥပဒေနဲ့ညီညွတ်တဲ့ညီညွတ်စွာနဲ့ပဲလုပ်ဆောင်မယ်အဲညီညွတ်တဲ့လုပ်ဆောင်တဲ့အဖွဲ့အစည်းတွေကို NUG အနေနဲ့အဲအတိမတ်ပြုပြီးတဲ့အဖွဲ့နံပါတ်1အနေနဲ့အဖွဲ့အစည်းတစ်ခုအနေနဲ့အတိမတ်ပြုပြီးတဲ့နံပါတ်1အနေနဲ့ကတော့လက်နက်ခဲယံပါဗျာဒ
แต่เนี่ยแค่รีรอแต่ไหนเนี่ยชาบีดีจริงนะจ๊ะคุณรู้พี่เบียร์ด้วยจีดูมีอะไรดีมาเลยโอเคจ้าโอเคจ้าก็น้องทำมาบีจิวจีดูดีมาเลยจ้ะ